Welcome to the Voice of America in Burmese. Minglan Yajamashin, you American Diana Tasakon Kunis and Lana Sati of Hutuni Yabai season to go, American Piranzu Miro, Washington DC, and Itaya told him Bini Babi, Nandomita, Nasanga, Tons and Ning, Nazan, and Lila Mita, Diakos, and Rugani, Nazan, and Lu, VOA, Facebook, Sanya, and Hamale, told him Jane, that ကျွန်တော်အလင်းဟောပါပညာနာဆရာမဲ့သတင်းတွေမှာတော့အမေရိကန်တောင်ပိုင်းဂျော်ဂျီယာပြည်နယ်ကဟော်လိုတော့ကိုယ်စားနေရာပါဝင်လွတ်တော်ယူကောက်ပွဲမှာလီဗာပူးကမ်ပါတီကအနိုင်ရသွားပါတယ်။ပေးချပြည်မှာရဲ့ LSP လုတ်လိုက်ကောင်းတဲ့ခုအောင်နေတဲ့အကြံဖက်သမားလို့ယူဆရသူတွေကိုတွေ့ခဲ့တဲ့အကြောင်းမြေယူတောင်ကျိုးဆိုတာတောင်တောင်ရောက်ပေါက်နေတယ်ပေါ့နော်ဒီတောင်ကျိုးဒီမှာဒီဒေသကိုစိုးမိုးထားတဲ့ဘောင်ကလည်းမြေယူတောင်ကျိုးပဲရှိတယ်အဲ့လိုမျိုးစစ်မှားယူရရလဲတမရယုံဝင်ကြီးဌာနပြောခွင့်ရရဲ့သတင်းစာရှင်းလင်းပွဲနဲ့အတူနာဆင်နိုင်ပါတယ်။ ရှိတောင်အာရှာအာဆီယံဒေတာရင်းဖိုရမ်မှာဒေတာရင်းပြည်ပခါတွေကြိုတင်ကာကွယ်နိုင်ရေးဆွေးနွေးခဲ့တာအစိုးရနဲ့အပြည့်ရစာချုပ်NCA ကိုလက်မှတ်မထိုးရသေးတဲ့အဖွဲ့တွေကြားဆွေးနွေးညှိနှိုင်းမှုပြင်ဆင်နေတဲ့အချိန်တက်မတော်နဲ့တိုင်းသားလက်နက်ကိုင်တွေအကြားကတိုက်ပွဲပြင်းထန်နေတဲ့အခြေအနေကရင်ပြည်နယ်အတွင်းကြောင်မီးသွေးသုံးလျှက်စစ်တပ်အစစ်ရုံတိစောက်မှုကိုအရက်ဖက်အဖွဲ့အစည်းတွေက
American Lotto Samaima, Conja, Miazon Chicke, Tamai, Georgia, Pinega, Oluto, Cose, Niatu, Yukawe, Pawin, Dinita, Chimpagere, Lotto, Chavia, Yukawema, Republican Party, Nayagebo, Tamaton, Tranga, Dinibe, Conu, Pichalagare, Yukawe, Santa Chima, American Chichi, Mimia, Lochina, Duriga, Mania, Train to Rene, Conjakan, Tonsuke, Duripagaro, Taniama, Miyage, Usobi, Tamatranga, Tuta Lumukuima, Josuladava, Tagero, Republican Party, Linia, Tomoko, Pekatania, Nayaga, Chipare, Maneunga, Georgia Pinega, Yuka Pumaro, Pinesu, Yashion to Pide, Current Hander, Nayagabi, Tomoko Kuse, John Ossoff, Shoning Evare, Tonkarana Pinega, Luton, Niagule, Republican Kuse, Ruff Nome, and Nayashigava, Tamatran Suaye, Atika Niarima, Tawan Pi, Kanalite, Republican Kuse. ဒီပြည်နယ်နှစ်ခုမှာရွေးကောက်ပွဲကျင်းပခဲ့တာလည်းဖြစ်ပါတယ်။သမ္မတထရမ့်ရဲ့တွေ့တာမှတ်ချက်နောက်ခုမှာတော့ဒီမိုကရက်တစ်နေနဲ့ရီပပ်ဘလစ်ကန်ရဲ့ဂျမိုင်းဆာရှာမှုဥပဒေအခွန်ပြတ်တောက်မှုနဲ့လွန်ကျွေးကိစ္စတွေမှာအတူလက်တွဲဆောင်ရွက်ခဲ့မယ်ဆိုရင်ဒီချက်ပို့ပြီးအခြေအနေကောင်းတယ်လို့အနောက်ရှေ့ဘင်းတွေလိုအလုံးဖြစ်နိုင်မှုဆိုပြီးပြောဆိုခဲ့တာပါ။သမ္မတထ
as the country leaves the European Union. Soya Nine, EU got Tretania Mata and Nia, Gauso Pian, Sis and Nina Usabebo, EU poem Hotor and Naga Bidding at Dre, Palime and Bien Ocho Yigana, Siwa Ilogani if I wait, Charluine to let Revido, Tanania the Bore, that the Bore Pian, Chuba Mule, a soya poem when you eat Fanny and Chatari, it's out, Elizabeth, Biamatiga, Megoma, Tetu Biosu Daraba, the Biamatia, Megundema, Pawene, Kisariguro, Lutoma, she drink better, make her soapy at Samaba. You can talk with me, Britain in a Luyamu Chichaji, Nanga, Tanga, Peso Takamu, Nuclear Lojong, Lea Saito, Sashi, Pizalu letter, Muarari, and Yabia Tamayama, Pidate, only Piosu Keraba. So Yan in it, Siway Aka, Lopiro, a Logani Pantibone, a Kone Domi Kalkan B, Muda Sama in a Pinai Canarima, Domi, those who you tarry, only Piosu Tabare. Nitoma Hame, Poya Tamatane, and Yisipa Mapomo Yinino Nabune. ဒီတိုင်းပြည်ရဲ့ဒီအသက်ချင်းထုံလုံးမှုရဲ့နေရာတိုင်းကိုကာကွယ်ရေးအတွက်သုံးဆွဲမှာဖြစ်တယ်လို့ရာသီဥတုဆိုင်ရာပါရီသဘောတူညီချက်အကောင့်ထဲပေါ်မဲ့လုပ်ငန်းတွေကိုအပေးသွားမယ်လို့လည်းပြောဆိုခဲ့ပါတယ်ရှင်။စီးရွေးနိုင်ငံမှာအမေရိကန်ချက်တက်လေးရင်ဒီစဉ်ကအင်္ဂါနေ့စောရင်မှာပြစ်ချခဲ့တဲ့
ဒီနေ့ငယ်လို့မောင်းသူမဲ့ဒရုန်းရင်တစ်စင်းဟာဒီနေ့ငယ်ရဲ့တော်လိုင်းပြီးဆောင်တက်ကအတုံးပြည့်ရဲ့ရင်တစ်စင်းဟုတ်မဟုတ်အတိအကျနိုင်မှုနီးစပ်နေပြီလို့အမေရိကန်အစိုးရတာဝန်ရှိသူတွေကဗီအိုကိုပြောပါတယ်ပြချလိုက်တဲ့ဒရုန်းရင်ကိုစီးရီးယားမှာရှိတဲ့အရင်တော်လိုင်းပြီးဆောင်တက်ရဲ့နေပြင်းထင်းချိုရေးစခန်းကထင်းချိုမောင်းနေရတာပြချောင်းလဲအမေရိကန်ပေါ်လို့သူအမေရိကန်သတင်းအင်းမီတွေ
is the situation go take any day, Ditang and Tapori, American Legion Tin Chapinere, a tap new Niga, Niamontapori, Scantco, New Chinkalare, even Nangalo, Shahet 129, Monument Drawing, Ditasanoji, Sanai Golama, American F-15E, Strike Eager, Jetalinga, Pichagera, Pitejo, Piosu. ကြပါယူရန်နိုင်ငံလုံးဒရုန်းရဲ့ဒီဇင်းကိုဒီနေ့ရှိရနေမှာတော့ပြစ်ချခဲ့တဲ့နေရာမှာပဲမနေ့ကပြစ်ချခံခဲ့တဲ့ဒရုန်းကိုထပ်မံတွေ့ရှိခဲ့တာလို့လည်းပြောဆိုသွားပါတယ်စီရန်နိုင်ငံအတွင်းမှာ ပေါ်တက်ပင်လယ်ကိုဖျက်ပြီးတော့ပြန်တန်းနေတဲ့အချိန်ဒီနေ့မြောက်အတလန်တိတ်နေတိုးမဟာမိတ်တိုက်လေယာဉ်တွေကအနီးကပြန်တန်းလာခဲ့ပြီးတော့အဲ့ဒီနောက်ရုရှားအဆောက်အအုံလေယာဉ်တစ်စင်းကဂျာဝင်ပြန်တန်းခဲ့ပြီးတဲ့နောက်မှာအဲ့ဒီလေယာဉ်အဝေးကိုပြန်ထွက်သွားခဲ့တယ်လို့ရုရှားသတင်းတွေမှာဖော်ပြနေပါတယ်။နိုင်ငံတကာရေပိုင်တဲ့ပုံမှာပြန်တန်းနေတဲ့အချိန်ရုရှားကာဝေးဝင်ကြီးလိုက်ပါ
ဒီနေ့လှုပ်ထုံးလုပ်နေတဲ့အညီလှုပ်ဆောင်တာဖြစ်တယ်လို့တုံ့ပြန်ထားပါရယ်။ ဝန်ကြီးရှိုဂူဟာကာကွယ်ရေးဝန်ကြီးဌာနကတခြားတာဝန်ရှိသူတွေနဲ့ဆွေးနွေးပွဲလုပ်ဖို့အတွက်ရုရှားအနောက်ပိုင်းကာလီနင်ဂတ်မြို့ကိုသွားနေတဲ့အချိန်မှာအခုလိုဖြစ်ခဲ့တာလို့ဆိုပါရယ်။ဘော်တစ်ပင်လယ်ပေါ်မှာပြန်တန်းနေတဲ့အမေရိကန်စစ်လေယာဉ်အနီးမီတာနည်းငယ်ကွာလောက်အထိရုရှားစစ်တပ်ကတိုက်လေယာဉ်တွေဆင်းပြန်တန်းလာခဲ့တဲ့ဖြစ်ရပ်အပြည့်တရက်အကြာမှာပဲအခုဖြစ်ရကြုံရတာ
VOA American တန်ညဘက်မြန်မာဘာသာအစီအစဉ်ညပိုင်း9နာရီကနေ10နာရီအစီအစဉ်ကိုတော့လိုင်းဒိုမီတာ24 kHz 12395လိုင်းဒိုမီတာ25 kHz 11965လိုင်းဒိုမီတာ32 kHz 9323လိုင်းဒိုမီတာ58 kHz 5885စနီတနူးနေမှာလိုင်းလိုက်မီတာ190 kHz 1905ရိုးနဲ့ပါထုတ်လွှင့်ပေးနေပါတယ်ခင်ဗျာပြည်ဝင်မိတ်ခင်အသံမြန်မာပိုင်းစီစဉ်ရဲ့ဗဒုနေညဘက်သတင်းတွေကိုဆက်လက်ကြီးညာနေပါတယ်။ဘဲဂျင်းနိုင်ငံဘရက်ဆယ်မြို့ကဘူရာရုံမှာမနေ့တုန်းကဟန်တားနိုင်ငံရဲ့ဂျမ်ပက်တိုက်ခတ်မှုကြိုးစားမှုတွင်အသေးဖက်စီမိသူဟာအသက်36နှစ်အရွယ်မော်ရိုကိုနိုင်ငံသားဖြစ်ပြီးအရင်တုန်းကဂျမ်ပက်ဝါရားနဲ့ဆက်နွယ်မှုနောက်ကျောင်းရာဆိုရင်မရှိရသူဖြစ်တဲ့အကြောင်းအာဏာပိုင်တွေကပြောဆိုလိုက်ပါတယ်။အစိုးရရှင်းလင်းရုံးပြောခွင့်ရသူအဲရစ်ဗန်ဒါဆက်ကတော့တိုက်ခတ်မှုကျန်းစီသူရဲ့အမည်ကိုအတူကအိုစီဖြစ်ရင်ညွှန်းသုံးဆပြီးစုံစမ်းစစ်ဆေးသူတွေကညာတုန်းကသူ့အိမ်မှာတွားရောက်ရှာဖွေခဲ့တဲ့အကြောင်းလဲဒီကနေ့ပဲသတင်းတော်တွေကိုပြောဆိုသွားပါတယ်။ဘရက်ဆယ်ဘူရာရုံးကမနေ့တုန်းကဖြစ်ဖြစ်အတွင်းမှာတော့တိုက်ခတ်မှုကြိုးစားသူဟာခီးစဉ်တွေစုနေတဲ့နေရာနီးအော်ဟစ်ပြီးလက်စွဲရိတ်ထဲမှာပါလာတဲ့ဘုံကိုပောက်ခွဲကိုကျိုးပန်းခဲ့တာဖြစ်ကြောင်းအာဏာပိုင်တွေပြောဆိုထားတာပါ။ဒီနောက်မှာတော့ဘူရာရုံးပလက်ဖောင်းဘက်ကိုထွက်ပြေးသွားပြီးဘူရာရုံးမှရဲ့နောက်ကိုလိုက်နေတဲ့အချိန်မှာပဲအင်ရိုက်တန်တွေ gas တန်းဝေဘူးတွေနဲ့လူတွေကိုထိခိုက်အောင်ရည်ရွယ်ထားတဲ့လက်ကန်ရည်ထဲကဘုံကပြင်းပြင်းထန်ထန်ပောက်ခွဲသွားခဲ့တာလို့လည်းတာဝန်ရှိသူတွေကပြောပါတယ်။ဒီနောက်မှာတော့စစ်သားတယောက်ကတနက်နေ့ချက်ပေါင်းများစွာဖြစ်ခတ်ခဲ့တဲ့အတွက်နေရာမှာရင်ပွဲချင်းပြီးတည်ဆုံသွားခဲ့တာပါ။တိုက်ခတ်သူရဲ့ကိုယ်ပေါ်မှာတော့အသေးခံဘုံးတွေပတ်ထားတာမျိုးမရှိဘူးလို့လည်းအစိုးရရှင်းနေရုံပြောခွင့်ရသူကပြောဆိုခဲ့ပါတယ်။ခီးသွားတွေတိတ်မများလေးတဲ့အချိန်ဒေသဆောင်တွေည9နာရီမတိုင်ခင်ဖြစ်ခဲ့တဲ့တိုက်ခိုက်မှုအတွင်းမှာတော့ထိခိုက်ဒဏ်ရာသူမရှိခဲ့ပါဘူး။အင်တာနက်လူမှုကွန်ရက်တွေပေါ်မှာပြန့်နှံ့နေတဲ့ဓာတ်ပုံတွေထဲမှာတော့ဘူရာရုံအတွင်းကအသေးစားမိလာမှုတစ်ခုဖြစ်နေတာကိုတွေ့ခဲ့ကြရပါတယ်။အခင်းဖြစ်ပေါ်ခဲ့တဲ့ဘူရာရုံအပြင်ဘရက်ဆဲရင်မြင်တဲ့ခီးသွားတွေအသွားလာများတဲ့အနီးနားကဘရင်နန်းတော်တွေမှာပါဘေးလူရပြောင်းရွှေ့မှုတွေကိုလည်းလုပ်ခဲ့ကြရပါတယ်။2015နိုဝင်ဘာလထဲမှာတော့ဘရက်ဆဲချီဆိုင်အစ္စတန်ဆိုယဝါရီတွေကပြည်ထောင်ငံပဲရစ်မြို့မှာလူပေါင်း130လောက်သေဆုံးခဲ့ရတဲ့တိုက်ခိုက်မှုတွေကိုကျူးလွန်ခဲ့တဲ့အချိန်ကစလို့ဘယ်ဂျင်းနိုင်ငံမှာလူချုံရေးအတွက်သူတတိထားဆောင်ကျက်နေရလည်းဖြစ်ပါတယ်ဆော်ရီယာရီပြပြင်းဆယ်မန်ဟာအသက်32နှစ်အရွယ်သူ့ရဲ့သားဖြစ်သူမိုဟာမက်ဘင်ဆယ်မန်ကိုသူ့ရဲ့ရာဆက်ခံပဲအင်ရှိဆယ်မင်းသား
ဒီနေ့ကတော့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 
Jeff Guro, Pire Winji Yaru Abawe, Tuye, the Yaruda Winigani, and Apilaja Pipare, Daja Dudia, Ishis and Menda, Chikere, Mohammed bin Salmaha, Guso, you know, sorry, Nagaya Dudia, Winjijo Chilaromaba. Tua Iran, Nanyanga, Jotanoka, Pitare, who did the bone in a Chinese sepoema, Jimmy Suya Bagani, Taipini, sorry, Usan and Yuba, Poya, Takamurigo, Usan Cook, and Yedu Le Pipare. အခုနောက်ဆုံးအပြောင်းလဲကတော့နိုင်ငံတော်အသစ်စာကကောင်စီလို့လူတီများတဲ့တော်ဝင်မိသားစုတွေနဲ့ဖွဲ့စည်းထားတဲ့ကောင်စီအဖွဲ့ဝင် 2019年度的台湾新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 
democracy shurongaba, Kimeswe, Melotin, Kisarigo, Siwa Tanwan Chaga, Lakantare, Jo, Piosuberaba, Pinanga, Nuimbala, Chimpame, Asha Pacific Titi, Siwa, Epeni Nagamatangi, Attackan, Sajin, Shamurigo, Pinepo, Yu, Tao Yar, Elule, Kekatu, Kamaniaba, Epeni Langamuro, American Thunder, Donald Trump, Pawi, Nangamona Seloga, Gordon, Teochama, Chibare. Hini Mune, Piape Murigo, Choniare, Uba, Nayan with Samu Comuni, Pure Titandu, Travis Kalanik, Hakomi, Musan Yasito, Chikani, No Trali Babi. ပေါ်ရုံးနဲ့ညပိုင်းနောက်ဆုံးရထားတဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့မက်ခင်ဖြူတွေတို့ကြီးညာပေးသွားတာပါအခုသတင်းဆောင်ပါတွေဆက်သွယ်နေမြန်ချက်တွေဆက်တိုက်ထုတ်လွှင့်ပါမယ်ရှင်ရခိုင်ပြည်နယ်မောင်တော်ဒေသကမေယူတောင်ချောမှာလုံခြုံရေးတပ်ဖွဲ့ကရှင်းလင်းနေကြောင်းဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းသမရယုံဝင်ကြီးဌာနပြောခွင့်ရဦးဇော်ထေးကပြောပါတယ်တော်တော
ဒီကိုမေယူတောင်နှင်းဘောကလက်နက်ကင်တွေကိုအောင်ရစခန်းတွေကိုလိုက်လံရှင်းလင်းနေကြောင်းတမရယုံဝင်ကြီးဌာနပြောခွင့်ရဦးစော်ထေးကပြောပါရတယ်။ဒါပြင် ARS ဖိလစ်ပိုင်လိုမှာတော့ခုလက်ရှိကြုံတွေ့နေတဲ့အနေအထားမျိုးပေါ့နော်ဒီလိုမျိုးတိုက်ခိုက်နိုင်တဲ့အထိဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့ရွာတိုင်းရွာတိုင်းမှာတို့ရဲ့အမာခံပေါ့နော်တို့လေ့ကျင့်ပြီးတန်တန်းပေးထားတဲ့လူတွေရှိနေတယ်အဲရှိရနေပြီးတော့ဆက်ပြီးတော့အချိန်မရွေးပေါ့နော်လက်နက်ခဲရန်ကျန်တဲ့ပံပိုးမှုနဲ့လုပ်လိုက်မယ်ဆိုရင်ကျွန်တော်မောင်တော်ကအချိန်မရွေးအဲကျန်းဖက
Longhead February Laloga Salo did a ring name machine mood load a mah temor on in a power in a way,
Nezazong yet the point in Nemigan yet the Puerigada, Tawan, you sound a chain drain. A jumper that cable, you are the Yalari good than any pin Lalu Uzo Tiga Pioare. The Lu Dita Shinle Muri Loyama, a jumper Kuga Muri Shiget Lu. Didagan, you are the Chulet, the Pekan, Jump to Gapioare. A Didagan, Sonya Dine, Nanganaga, Sonya, jumper for in the Sasamu Shin and Agu, Uzo Tiga Gulu Topiaware. General D. Asadi Dama. အကျံဖက်တွေပူထွက်ပေါ်လာရဲ့ပါကစ္စတန်ကထွက်နေနေပေးတယ်လို့ပါလို့ရှိတယ်အဲ့မှာလည်းတကယ်အခိုင်အတာလို့ပါလို့ရှိတယ်ဘောနော်အခိုင်အတာနဲ့ဝတ်ရှိတယ်အဲ့အခိုင်အတာအခုဒီဘက်မှာဆိုရင်ကျွန်တော်တို့ကအစ်စ်လေဗယ်မှာဆိုရင်အိုက်စ်ရှိတယ်အိုက်စ်နဲ့ဝတ်ရှိတယ်အိုက်စ်နဲ့ဝတ်ကအခုဖိလစ်ပိုင်တို့ဘာလို့ဒီကျွန်တော်ဆက်လာပြီဘောနော်အဲ့လိုပါရှိတယ်ဒီဘက် ဒီအိုင်ဒီယိုလော်ဂျီအပိုင်းရတယ်လို့ဆက်ဆံမရှိဘူး။ဒါပေမဲ့လည်းအာရကန်ရိုဟင်ဂျာဆာဗေးရှင်းအာမီအဖွဲ့ကတမ်မူကြီးအတ္တဥလာနဲ့ရိုက်တာသတင်းဌာနအွန်လိုင်းပေါ်ကနေတင်ပြလို့တဲ့ရုပ်သံမေးမြန်းခဲ့မှာနိုင်ငံသားကအိုင်အက်စ်သတင်းစာအဖွဲ့နဲ့ဆက်ဆံမှုမရှိဘူးလို့သူကညွှန်ဆိုခဲ့ဘူးပါတယ်။ဒီကနေ့အချိန်ထိဖမ်းဆီးရမိသူပေါင်း 641 Okay, ပြည်တော်စုရင်ကျိုင်းညီလာခံ28ရာစုပင်လုံးဒုတိယအကြိမ်အစည်းအဝေးကျင်းပပြီးတလအတွင်းမှာတိုက်ပွဲတွေပြန်လည်ဖြစ်ပွားလာတာဖြစ်ပြီးအထူးသဖြင့်ကချင်ပြည်နယ်တနိုင်းဒေသဘက်မှာတိုက်ပွဲတွေပြင်းထန်နေပါတယ်ဒီတိုက်ပွဲတွေဟာဒေသအစောပိုင်းကစတင်လာခဲ့ရာကရွှေနဲ့ပရင်မော်တွေကရွှေပြောင်းလုတ်သားတွေကိုစကားရက်နေ့မှာနောက်ဆုံးထွက်ခွာဖို့3ပေးပြီးတဲ့နောက်မှာပုံမူပြင်းထန်လာတာဖြစ်ပါတယ် လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေကိုဖာကန်ဒေတာအခြေစိုက်ကချင်လွတ်လပ်ရေးတပ်ဖွဲ့ KIA တရင်600တရင်မှုကအခုလိုပြောပါတယ်။ဒီမနေ့တော့ဒီမနေ့တကြိမ်ဒီမှာလောနာမှာဒကြိမ်တိုက်ပွဲဖြစ်တယ်ဆိုရဲမနေ့9နိုင်လောက်မှာတိုက်ပွဲဖြစ်တယ်ဆိုရဲဟာကြားရတယ်ခင်ဗျာ။မနေ့က3ရက်သေးတော့မှ9ချိန်ဖြစ်တယ်လေဒီကတော့အဲ့ဒီဟိုဒနိုင်းလမ်းပေါ့နော်။ ငါးချိန်ဖြစ်တယ်လေဒီကတော့အဲ့ဒီဟိုဒနိုင်းလမ်းပေါ့နော်။အင်္ဂါနေ့ကမိုးကောင်းမြုပ်နယ်အတွင်းမှာတိုက်ပွဲအကြိမ်30ကျော်လောက်ဖြစ်ပွားခဲ့ကြောင်းပြောပါတယ်။တိုက်ပွဲဖြစ်တာတော့နည်းနည်းကြာလာပြီကျွန်တော်တို့ဒီလ30ပိုင်းတော့ကနေစပြီးဖြစ်တာ။ကျွန်တော်တို့ဘက်မှာတော့ခုနှစ်ချိန်လောက်ပဲကျွန်တော်အေရီယာမှာတော့ခုနှစ်ချိန်လို့ဖြစ်တယ်ခင်ဗျာ။ဒီရင်းဆက်လေးနဲ့ဒီဒန
ဒီတိုက်ပွဲတွေကြောင့်ရွှေနဲ့ပြင်းမော်တွေကထောင်ထဲချီတဲ့လုတ်သားတွေပြင်အင်္ဂါကနမ်ခန်းနဲ့ကောရာရွာကရွာသားတွေပါထွက်ပြေးတင်းရှောင်နေကြရပါတယ်။ဆက်ပြီးနဲ့မြောက်ပိုင်းကောက်ခိုင်မြို့နယ်အတွင်းမှာလည်းအင်္ဂါနေ့ကTNLA ကိုတအံပလောင်တပ်ဖွဲ့နဲ့အစိုးရတပ်မတော်ကြမှာတိုက်ပွဲတစ်ကြိမ်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲအခြေအနေကိုTNLA တပ်ဖွဲ့ကပြန်ကြားရေးတာဝန်ခံဗိ
ဒီမှာတော့သူစစ်လာတော့ကျွန်တော်တပ်ဒီတော်တယ်မှာဒီနေ့ပေါ်နဲ့တူတော့ဒီဖန်တက်တဲ့ရှိတာဒီမိမိကပြန်ပြစ်တယ်မရှိတာတော့အတုံးလေးရောက်ရှိတယ်ဒီနေ့တော့တဲ့ပေါ်တွေရင်းစလာတော့မရှိဘူးဒေါ်လို့အစင်မှာတီအန်အယ်လီတပ်ဖွဲ့တွေနဲ့အစိုးရတပ်မတော်တပ်ဖွဲ့တွေဟာအနီးကပ်တရှိနေတာကြောင့်အချိန်မရွေးတိုက်ပွဲတွေထပ်မံဖြစ်ပွားနိုင်ကြောင်းလည်းပြောပါတယ် ဒီလဆက်ခုနှစ်ရည်နေ့ကလည်းရှမ်းပြည်နယ်တောင်ပိုင်းမိုင်းပြင်းမြို့နယ်အတွင်းမှာအစိုးရတပ်မတော်နဲ့တနင်္ဂနွေနေ့ကနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရဲသဘောတူစာချုပ် NCS ကိုတင်ပြထားသလိုလာမယ့်လက်ပတ်အစည်းအဝေးမှာလည်းထပ်မံတင်ပြသွားမှာဖြစ်ကြောင်း RCSS ရဲ့တာဝန်ရှိသူတဦးကပြောပါတယ်ဒီတိုက်ပွဲနဲ့ပတ်သက်ပြီး RCSS SSC တောင်ပိုင်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကိုဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိခဲ့ပါဘူး
Leshi, Kitchen Dinan, Shandin, Bima, Pipwani, the Taiborin, and Patabi, Asuane, Tamro Baga, the Rintopian, she did a low. Tika Jasonga, the Dingole, a Tijam, Tia Babu. Tia Binary, Bimaro, Nima, Suya, and Ninja, Comshinga, KIA, Kitchenet, TNL, Blong Tapori, Bawinet, Jim Yaman, Neza, Chisai, Diana, Lendagai, for Conapuene, Twiston Suni Bodre, Jill Suya, Kuzilegani, to Saint Ni Nani Bale. ကိုမိုးစောစုံစမ်းတင်ပြခဲ့တာပါရှင်အခုတော့ရှေ့တောင်အာရှဒေတာတွင်29ရက်ဆွေးနွေးပွဲကိုလှည့်ပေးပါရစေအရှိတောင်အာရှအတင်းအာဆီယံဒေတာတွင်ဖိုရမ်မှာတော့ဒေတာတွင်ပေါ်ပေါက်လာနိုင်တဲ့ပြည်ပခါတွေကိုကြိုတင်အသိပေးကာကွယ်နိုင်ရေးအဓိကထားဆွေးနွေးခဲ့ကြပါတယ်မြန်မာနိုင်ငံတွင်းကလက်နက်ကင်ပြည်ပခါတွေနောက်ရခိုင်ဒေတာဘက်ကအကြံဖက်တိုက်ခိုက်မှုတွေပေါ်ဆွေးနွေးခဲ့ကြသလိုဒေတ
ဒီနေ့ရာကျွတ်တင်ကာကွယ်တဲ့နီလန်တွင်နဲ့အတွေ့အကြုံတွေကိုအရှိတောင်အရှနိုင်ငံများအသင်းအာဆီယံဒေသဆိုင်ရာဖိုရမ်အဖွဲ့ဝင်နိုင်ငံ29နိုင်ငံကကိုယ်စားလှယ်တွေကျွမ်းကျင်ပညာရှင်တွေရန်ကုန်မြို့မှာတုံ့ပြန်ကြဆွေးနွေးခဲ့ကြပါတယ်မြန်မာနိုင်ငံရဲ့ပြည်ပခါကျွတ်တင်အတိပေးကာကွယ်ခြင်းဆိုင်ရာရန်တရာတိဆောက်ထားတဲ့အကြောင်းကိုလည်းဆွေးနွေးခဲ့တာပါအာဆီယံဖိုရမ်မှာဦးဆ
conflict indexing system ကတော့ဒီဆောက်တာရှိတယ်။အဲ့ဒါပါလဲတော့ဒီမြို့နယ်တစ်ခုချင်းစီမှာရှိတဲ့ဒီပြိပခအခြေအနေတွေပေါ့နော် TCMS ပေါ့နော် Township is conflict monitoring system ဆိုပြီးကျွန်တော်တို့ဒီဆောက်လိုက်တာရှိတယ်။ဒါကတော့ကျွန်တော်တို့ဒီမြို့နယ်ဒီတစ်ခုချင်းစီမှာပြိပခအခြေအနေတွေဘယ်လိုရှိလဲပြိပခအခြေအနေတွေဘယ်လိုရှိလဲပြဿနာတွေကပိုကြီးနိုင်လားပြဿနာတွေပိုငယ်သွားနိုင်လားပြဿနာတွေရတဲ့ဥတီနေလဲဆက်လို့ရှိပေါ့နော်ဒီလိုမျိုးတော့သုံးတက်လို့ရတဲ့စနစ်တစ်ခုကိုကျွန်တော်တို့လည်းဒီဆောက်တာရှိတယ်ပေါ့နော်အဲ့တော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ဘက်ကလည်း presentation လုပ်တယ်ဒီမှာဒီမှာလည်းဒီလိုစနစ်မျိုးတွေကျွန်တော်တို့လုပ်ဖို့တကြိုးစားနေဆိုတဲ့ကိစ္စအောင်လဲမြန်မာနိုင်ငံတွင်းကလက်နက်ကင်ပြည်ပခါတွေနောက်ရခိုင်ဒေသတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးလဲ forum မှာဆွေးနွေးခဲ့ကြပါတယ်ဥဆောင်ဆွေးနွေးသူတို့ဖြစ်တဲ့ဦးမင်းစောဦးကအခုလိုပြောပါတယ်ကိုကျွန်တော်တို့မြန်မာပြည်နဲ့ပတ်သက်လို့ရှင်တော့ဒီအိမ်ကြီးချင်းနိုင်ငံတွေကတော့ဒီမှာရှိတဲ့လက်နက်ကိုင်ပြည်ပခါပေါ့နော်အခုဖြစ်နေတဲ့ဟာတွေကိုစိတ်ဝင်စားတာရှိပါတယ်အဲနောက်တစ်ခုကဒီရခိုင်ဘက်ကဒီအခုဒီလက်နက်ကိုင်တိုက်ခိုက်မှုတွေပေါ့နော်ဒီမွတ်စလင်အုပ်စုတွေအစိုးရအုပ်စုတွေလက်နက်ကိုင်တိုက်ခိုက်မှုတွေရှိလာတဲ့အခါမှာလည်းအဲ့လိုတော့ဒီနိုင်ငံတကာလည်းအထူးသဖြင့်ဒီပတ်ဝန်းကျင်နိုင်ငံတွေနဲ့ကျွန်တော်မြန်မာနိုင်ငံနဲ့အိန္ဒိယမဟုတ်ပေမဲ့ဟိုဒီဖြစ်စဉ်တွေအရဆက်ဆက်တဲ့နိုင်ငံတွေရှိတယ်မှာဖိလစ်ပိန်းလိုဟာမျိုးမလေးရှားတို့အင်ဒိုနီးရှားတို့သူတို့တွေရတဲ့အမှုတွေစိတ်ဝင်စားမှုတွေရှိပါတယ်အဲ့တော့ခြုံပြောရမယ့် solution တော့မြန်မာနိုင်ငံမှာဖြစ်နေတဲ့ဒီလက်နက်ကိုင်ပြည်ပခန့်နဲ့ပတ်သက်တဲ့ကိစ္စရရကူတော့ဒီအာဆီယံနိုင်ငံကြားထဲမှာတော့ဒါစိတ်ဝင်စားမှုရှိကြပါတယ်ဒေတာရင်းဖိုရန်ဆွေးနွေးပွဲမှာတော့အဓိကအဖြစ်လူမှုအတိုင်းဝိုင်းနောက်လူမှုဆက်ဆံရေးကွန်ရက်တွေမီဒီယာတွေကိုအခြေခံပြီးဒေတာတွင်းမှာဖြစ်လာနိုင်ခြေရှိနေတဲ့ပြည်ပခန့်တွေကိုကြိုတင်ခန့်မှန်းအသိပေးကာကွယ်တဲ့လုံခြုံရေးဟန်တွေကိုဆွေးနွေးကြတာဖြစ်ပါတယ်။ထောက်လှမ်းရေးအချက်အလက်တွေအပေါ်အခြေခံတဲ့အကြမ်းဖက်ဝါရဇဲတိုက်ခိုက်မှုတွေကြိုတင်ကာကွယ်ရေးနဲ့ပတ်သက်လို့လည်းအနေငယ်ဆွေးနွေးခဲ့ပါတယ်။ဒေတာရင်းပြည်ပခန့်ကြိုတင်ကာကွယ်ရေးဆိုင်ရာစနစ်တွေကျေကျေပြန့်ပြန့်မရှိသေးပေမဲ့လက်တွေ့ကျင့်သုံးနေတဲ့နိုင်ငံတွေရှိနေပြီးဒီအတွေ့အကြုံတွေကိုလည်းလုံခြုံရေးဆိုင်ရာကျွမ်းကျင်သူတွေတာဝန်ရှိသူတွေဆွေးနွေးခဲ့ကြပါတယ်။ Thai မှာ solution ရင်ဒီအားလေးဝင်နေပါတယ်သူတို့လုပ်ထားတယ်ရှိတယ်။ဟို Thai မှာဥပမာဒီတာ deep south wash လို့ပြောတော့ဒီတောင်ပိုင်းနဲ့ပတ်သက်ပြီးတော့လုပ်ထားတဲ့စနစ်တွေရှိတယ်။ Philippines မှာဆိုလည်းအလားတူမျိုးပေါ့နော်။အဲလိုမျိုးတွေရှိတယ်။အဓိကတော့အာလီဝန်နဲ့ပတ်သက်လို့ရှင်တော့ဟိုကျွန်တော်တို့အာဆီယံအတွင်းမှာကတော့ဒီလောက် influence မဖြစ်သေးဘူးပေါ့နော်အာဆီယံမှာတော့ဒီ idea ကတော့ရှိနေပြီတချို့တိုင်းပြည်တွေမှာလည်းသူ့အနေနဲ့သူတော့လုပ်နေကြတော့ရှိပါတယ်ရန်ကုန်မြို့မှာ၃ရက်ကြာပြုလုပ်ခဲ့တဲ့အာဆီယံဖိုရမ်ကတော့မြန်မာဥရောပသမဂ္ဂနဲ့အမေရိကန်ပြည်ထောင်စုတို့ကပူးရဲဥက္ကဋ္ဌတွေအဖြစ်ဆောင်ရွက်နေတာပါလုံခြုံရေးဆိုင်ရာထိပါးနိုင်မှုတွေကိုရှော့ချနိုင်ရေး
Nanga Miozon Yemetu Quebiade, Ninigo, Swinu Ninampo Atue, Tanguya goes at Ligunima Satin di Tangede, ASEAN Data Refora, ERF Maro, ASEAN Poem Senanga Pi, American, Teo, Canada, Australia, now Asha Pacific Data Renangan in it too, Nanga Bang Nasak Kunananga no a poem, Pi Pawin it up, Pipare. Matangi type Jabja Doravashe. မြန်မာပြည်ဆိုင်ရာသတင်းလွှာတွေကိုဒီမှာပဲရန်နာပြီးနိုင်ငံတကာသတင်းလွှာတစ်ပုဒ်ကိုပြောပြပေးပါဦးမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကနိုင်ငံခြားတိုင်းပြည်တွေနဲ့စီးပွားရေးလုပ်ငန်းတွေလုပ်ပိုင်ခွင့်ကိုချိုးဖောက်တယ်ဆိုပြီးကွန်ဂရက်လွှတ်တော်ဒီမိုကရေစီဒီမိုကရက်အမတ်200ကျော်ကဆွဆွဲလိုက်ပါတယ်။အစိုးရခေါင်းဆောင်တွေပြည်တွင်းပြည်ပဒိုင်းပြည်တွေကငွေနဲ့လက်ဆောင်လက်ခံနေတ
ပြည်ပုံပါပြဋ္ဌာန်းချက်ကိုအကြီးအကျယ်လို့သလိုဆွဲပြီးအသုံးပြုနေတယ်လို့ညင်ပါတယ်ဗီအိုအေသတင်းထောက်ကက်သရင်ဂျက်ဆန်သတင်းပေးပို့ထားတာကိုကိုငင်းချန်ကပြောပါမယ်ရှင်ဖွဲ့စည်းပုံအခြေခံဥပဒေကိုထိန်းသိမ်းစောင့်ရှောက်ပါမယ်ဆိုပြီးကျန်းသစ်စာချင်းဆိုခဲ့ပေမဲ့အဲ့ဒီဂရိကဝေကိုချိုးဖောက်နေတယ်ဆိုပြီးကွန်ဂရက်စ်လို့တော့ဒီမိုကရက်အမတ်တွေကပြောဆိုနေရပါ ကွန်ဂရက်စ်လို့တော့ဒီမိုကရက်အမတ်တွေကပြောဆိုနေရပါကွန်ဂရက်စ်ကပြည်နယ်အထက်လို့တော့အမတ် Richard Blumenthal ကခုလိုပြောပါတယ်။ကျွန်တော်ဘာမှမသိတဲ့ကိစ္စတွေပေါ်မှာသဘောတူညီချက်မပေးနိုင်ပါဘူး။ဒေါ်နယ်ထရမ့်လေးဝက်လုပ်နေတဲ့ကိစ္စတွေကိုကျွန်တော်သဘောမတူနိုင်ပါဘူး။သမ္မတရဲ့ကမ္ဘာတဝန်းစီးပွားရေးလုပ်ငန်းတွေကနေအကျိုးစီးပွားပြည်ပခန့်ဖြစ်နိုင်ခြေကြောင့်တရားစွဲဆိုခံရတာအသုံးမရှိနေပါဘူး။အဲ့ဒီထဲမှာဒီမိုကရက်အမတ်တွေဆွဲဆိုတဲ့အမှုကအထူးရောက်ဆုံးဖြစ်နိုင်ပါတယ်။သ
ကိုပြည်နယ်ကအထက်လွှတ်တော်အမတ်တော့ယူဒဲလ်ကခုလိုပြောပါတယ် How can we know if President Trump is the American ပြည်သူရဲ့အကျိုးကိုအဓိကထားသလားသူ့ကိုယ်ပိုင်ကျိုးစီးပွားကိုအဓိကထားသလားဆိုတော့ကျွန်တော်တို့ဘယ်လိုလုပ်သိနိုင်မှာမလဲဗျာအခုသမ္မတထရန့်ကိုတရားစွဲဆိုရင်ပြင်ဆင်ပေးခဲ့တဲ့ရှေ့နေတွေကတော့ဒီကိစ္စကရိုးရိုးလေးဖြေရှင်းရမယ်ကိစ္စဆိုပြီးပြောနေပါတယ်ဖွဲ့စည်းပုံတာဝန်ခံမှုဆိုင်ရာဥပဒေရုံးက Elizabeth Wade ကခုလိုပြောပါတယ်။ဆိုအစ်နော့အန်အော်အော်နော့သင်းပရိုပိုဇီရှင်းနော်။သူရနေတဲ့ဘာသာရေးအကျိုးအမြတ်တွေနဲ့ပတ်သက်လို့ဘာလို့ရမယ်ဆိုပြီးအစိုးပြုချက်ပေးနေတာမဟုတ်ပါဘူး။သူ့အနေနဲ့ဖွဲ့စည်းပုံကိုလိုက်ကိုလိုက်နာရမယ်၊လွတ်တော်ရဲ့ခွင့်ပြုချက်ယူရမယ်၊ဒါတွေသူဘာမှမလုပ်ခဲ့လို့ပါ။ဒါပေမဲ့လည်းသမ္မတထရန့်ကတော့သူ့စီးပွားရေးလုပ်ငန်းတွေကသမ္မတတာဝန်နဲ့ဘာမှညီဆ
တရားစွဲဆိုမှုတဲ့နောက်ထပ်ရှင်းနေတဦးဖြစ်တဲ့ Seth Barrett ကလည်းဖွဲ့စည်းပုံအခြေခံပြဋ္ဌာန်းချက်က Trump အတွက်အကျုံးမဝင်ဘူးဆိုပြီး Skype ကနေ VOA ကိုပြောပါတယ်နိုင်ငံခြားတိုင်းတစ်ခုဒါမှမဟုတ်နိုင်ငံခြားတိုင်းပြည်တစ်ခုပိုင်တဲ့ Corporation တစ်ခုနဲ့စီးပွားရေးလုပ်တယ်ဆိုတာကဖွဲ့စည်းပုံပါနိုင်ငံခြားပေးငွေလက်ခံနဲ့လက်ဆောင်လက်ခံနဲ့ဆိုတဲ့သတ်မှတ်ချက်နဲ့အကျုံးမဝင်ပါဘူးဒါကအကြီးမားဆုံးလို့ဆိုလို့ဆွဲဆန္ဒမျိုးဖြစ်နေပြီးတရားလူတွေဘက်ကဒါကိုကြော်လောက်မဖြစ်နိုင်ပါဘူးတရားရုံးမှာဘလို့အပြေထွက်လာမယ်ဆိုတာတော့မသိသေးပါဘူးနယူးယောက်ပြည်နယ်ဒီမိုကရက်အောက်လွှတ်တော်အမတ်ဂျယ်ရီနက်ဒလာကအခုလိုပြောပါတယ်ဆိုရအကြီးကဲရီပြည်ပကငွေကြေးလက်ခံနဲ့ဆိုတဲ့အမှုနဲ့အစွဲဆိုတဲ့အမှုမျိုးကတိတ်နေပါတယ်အရင်သမရအဆက်ဆက်ကဒီကိစ္စမျိုးဖြစ်ဖို့နှီးချက်ခဲ့တာမဟုတ်ပါဘူးဒီအမှုမှာအရေးအကြီးဆုံးကသမရရဲ့ငွေကြေးပိုင်ဆိုင်မှုဝင်ငွေနဲ့ပတ်သက်တဲ့အချက်အလက်တွေရဖို့အဓိကဆိုပြီးရှင်းနေဆက်ဘက်ရက်က Skype ကအခုလိုပြောပါတယ် They're trying to get the president's tax return. သမ္မတရဲ့ခွန်ပေးတဲ့မတန်းတွေကိုသူတို့ရအောင်ကြိုးစားကြပါလိမ့်မယ်။နောက်တစ်ဆင့်ကတော့သမ္မတကိုယာဓုကဖယ်ရှားနိုင်အောင်အရေးယူဖို့ပါပဲ။အခုသမ္မတပေါ်ဆွဲဆိုတဲ့အမှုဟာအနိုင်မရခဲ့ဘူးဆိုရင်တော့မှအကျိုးဆက်တွေဒုနယ်တွေရှိလာနိုင်တဲ့တရားတဘောင်ကိစ္စဖြစ်ကြောင်းပါခင်ဗျာ။ကိုငင်းချမ်းပြောပြသွားတာပါရှင်။ပြည်ရကနေထုတ်လင်းပေးနေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့စာရိုက်ကနေဝေဖန်ချန်ပေးစာတွေပေးပို့လို့တယ်တည်တချင်းတွေတောင်းယူလို့တယ်ဆိုရင် VOA American တန်မြန်မာပိုင်းအစီအစဉ်ရန်ကုန်စာရိုက်ကြီးစာရိုက်တက်တာအမှတ်855ကိုစာရေးသားဆက်သွယ်နိုင်ပါတယ်ရှင်VOA မြန်မာ
Myanmar ဘိုင်းအတန်တွင်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ24 32နဲ့40တို့မှာနားဆင်နိုင်ပြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနက်7နာရီကနေ9နာရီအထိတစ်ချိန်၊နေ့လယ်12နာရီကနေညကင်း1နာရီအထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုလိုင်းဒို16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့တိုင်းဒို24 25နဲ့32တို့ကနေထိုင်းယူနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုည9နာရီအစီအစဉ်ပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာပါရှင်။ VOA မြန်မာပိုင်းရ2019ခုနှစ်ဇွန်လ21ရက်ဗုဒ္ဓနေ့ညပိုင်းအစီအစဉ်တွေကိုလိုင်းဒိုမီတာ24 25 32 50နဲ့လိုင်းလမ်းမီတာ190တို့ကနေတိုက်ရိုက်ဖမ်းယူနားဆင်နိုင်ကြပါတယ်။အခုညပိုင်းသတင်းပတ်စင်ကဏ္ဍတွေမှာတော့လူထုနဲ့ကျန်းမာရေးအကြောင်းကိုအရင်ဆုံးနားဆင်ရမှာဖြစ်ပြီးဥကျော်ဇန်သားရဲ့မြန်မာအရေးသုံးသပ်ချက်ကတော့ကျွန်တော်တို့မှာအလုတ်ကင်အခွင့်အလမ်းနေငဲပါတယ်ဆိုတာဖြစ်နေတယ်။အဲ့တော့ကျွန်တော်တို့ကအလုတ်ကင်ခွင့်အလမ်းပုံမှန်ဖန်တီးဖို့ဆိုတော့ကျွန်တော်ကြိုးစားနေတယ်NLD အစိုးရတက်လာရဲ့တခြားပြဿနာတွေနဲ့အတူဒုက္ခသည်ပြဿနာလည်းကျော်ပါသွားမယ်ဆိုတဲ့မျှော်လင့်ချက်တွေပေါ်မှာလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးပြည်ထောင်စုဝန်ကြီးကိုဦးကျော်စံတာကဆက်သွယ်မေးမြန်းထားတာနားဆင်ရပါမယ်။အဲဒီနောက်မှာတော့အားကစားသတင်းလှအစီအစဉ်ကိုလည်းနားဆင်ရပါမယ်ရှင်။အခုရင်ဆုံးတော့လူလူကျမ်းမာရေးအစီအစဉ်ကိုထုတ်လွှင့်ပေးသွားမှာပါ။မိုးရည်မှာဖြစ်ပေါ်တဲ့သွေးလွန်တုပ်ကွေးရောဂါအကြောင်းကိုနားဆင်ရမှာဖြစ်ပါတယ်။ရင်သွေးငယ်တွေကိုပူဖျားနာတဲ့အခါဖျားနာတဲ့ရက်အရေအတွက်ကိုတိတိကျကျသတ်မှတ်ထားဖို့နဲ့ကိုပူဖျားနာတဲ့ရက်ရှည်ကြလာမယ်ဆိုရင်သွေးလွန်တုပ်ကွေးရောဂါအတွက်အထူးသတိထားတဲ့အကြောင်းလူထုနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန်စောကတင်ပြထားပါတယ်ရှင်။ကြကာလတွေဖြစ်တဲ့မေလနဲ့ဇွန်လတွေဟာသလွန်တုပ်ကွေးယောဂအဖြစ်များတဲ့အချိန်ကာလတွေဖြစ်ပါတယ်။သလွန်တုပ်ကွေးယောဂဟာနှစ်နှစ်မှတစ်ချိန်ယောဂဖြစ်ပွားမှုလို့မြင့်တက်လေရှိပြီးယခု2019ခုနှစ်မှာသလွန်တုပ်ကွေးယောဂ outbreak ဖြစ်ပွားနိုင်တယ်လို့ကျန်းကျင်သူတွေကခန့်မှန်းထားပါတယ်။ရင်သွေးမိဘတွေအနေနဲ့မိမိတို့ရဲ့ရင်သွေးငယ်လေးတွေမှာသလွန်တုပ်ကွေးယောဂဖြစ်မဖြစ်ကိုဗီဒီယို site စောင့်ချက်ကြည့်ရှုဖို့လိုတယ်လို့အထွေထွေယောဂအထူးကူဆရာဝန်ကြီးဖြစ်သူဒေါက်တာဦးမိုးအောင်ကျော်နိုင်ကပြောပါတယ်။တစ်နှစ်မှာ peak season ဆိုပြီးတော့2ချိန်ရှိတယ်အခုလိုမိုးကြအချိန်เนาะမိုးကြအချိန်မှာမေဂျွန်ဂျူလိုင်မှာတစ်ချက်ရှိတယ်ပြီးလို့ရှိရင်စက်တင်ဘာအောက်တိုဘာနိုဝင်ဘာလိုမျိုးမှာသူတို့က peak season ဆိုပြီးတော့ရှိတတ်တယ်အဲ့တော့နောက်တစ်ခါဒီဖြစ်ပွားမှုနှုန်းပြန်ကြည့်မယ်ဆိုရင်သူတို့ကနှစ်နှစ်မှာတစ်ချိန်လောက် outbreak လို့ခေါ်တာပေါ့အဖြစ်များတယ်အဲ့တော့ဆရာတို့အခုဒီ2019ခုနှစ်ကလည်းဒီနှစ်နှစ်တစ်ခါဖြစ်တဲ့ဒီသွေးလွန်တုပ်ကွေးဖြစ်များတဲ့နှစ်ဖြစ်နေတဲ့အတွက်ပို့ပြီးတော့ဂရုစိုက်ဖို့လိုပါတယ်ဖုံးသွင်းလဲစေဆိုပြီးချင်ပေါက်ဖွားမှုရောနေအောင်စူပေါင်းဆောင်ရွက်တာတွေနဲ့ချင်ကိုက်မခံရအောင်ကြိုတင်ကာကွယ်ထားမှုတွေဟာသွေးလွန်တုပ်ကွေးရောဂါဖြစ်ပွားမှုကိုလျှော့ချတဲ့နေရာမှာထိရောက်တဲ့နည်းလမ်းတွေဖြစ်ပါတယ်။ကြိုတင်ကာကွယ်တဲ့နည်းလမ်းတွေအပြင်ရင်းနှီးငယ်လေးတွေဖျားနာတဲ့အခါမှာလည်းသွေးလွန်တုပ်ကွေးရောဂါဖြစ်နိုင်တယ်ဆိုတာကိုထည့်သွင်းစဉ်းစားထားသင့်တယ်လို့ဒေါက်တာဦးမိုးအောင်ကျော်နိုင်ကပြောပါတယ်။သွေးလွန်တုပ်ကွေးမှန်သမျှအဖျားနဲ့စတယ်လို့ပဲဆရာတို့ကမှားပါမယ်။အဲ့တော့ဖျားတာဒီသွေးလွန်တုပ်ကွေးတစ်ခုတည်းရမဟုတ်ဖျားတဲ့အကြောင်းရင်းတွေအများကြီးရှိတဲ့အခါကျတော့ဘလို့အခြေအနေမှာကိုကသွေးလွန်တုပ်ကွေးကိုတန်တရားရှိရမလဲဆိုတာစပြီးစဉ်းစားရမှာပေါ့เนาะအဲ့တော့နံပါတ်1ချက်ကတော့ဂျာဒီပေါ့เนาะအခုဆရာတို့ပြောတဲ့ outbreak ဆိုတဲ့ season ဖြစ်နေတယ်ဒီလိုယာဒီမှာဖျားတဲ့လူမှန်တများဒီသွေးလွန်တုပ်ကွေးဖြစ်နိုင်တယ်ဆိုပြီးဆရာတို့စဉ်းစားထားရမှာပေါ့เนาะအဲ့တော့နောက်တစ်ခုကတော့ဒီယာဒီမှာရိုးရိုးတုပ်ကွေးနဲ့လည်းဖျားနိုင်သေးတယ်အေးမီနာစီချောင်းဆိုးတွေလည်းရှိတယ်ရှိတဲ့အခါကျတော့ဒီနှစ်ခုကိုအစပိုင်းစဖျားတဲ့အချိန်မှာမခွဲခြားနိုင်ဘူးအခွဲကြားနိုင်ရင်လေသွေးလွန်တုပ်ကွေးဖြစ်နိုင်တယ်ဆိုတဲ့ဟာလေးကိုအတိလေးကိုလူတိုင်းကောင်းထဲမှာထည့်ထားဖို့လိုတယ်။မိုးရည်ဒီအချိန်ကာလတွေဟာတုပ်ကွေးဖျားနာယောဂါနဲ့အေးအမိဖျားနာယောဂါတွေလည်းအဖြစ်များတဲ့အချိန်ကာလတစ်ခုဖြစ်ပါလေ။ရင်းနှီးငယ်လေးတွေကူပူဖျားနာလို့သုံးရက်ကျော်ကြာမြင့်လာတဲ့အခါသွေးလွန်တုပ်ကွေးယောဂါဟုတ်မဟုတ်သိကြအောင်ဆက်သက်စစ်ဆေးမှုတွေပြုလုပ်ပေးဖို့လိုအပ်ပါလေ။ပထမတစ်ချိန်ရက်တစ်ရက်နှစ်ရက်ဖျားတာနဲ့ဆရာတို့ဒီဖျားကိုသွေးလွန်တုပ်ကွေးလာရိုးရိုးဖျားလာမခွဲခြားနိုင်ဘူး။နောက်တော့ဘယ်လိုအခြေအနေတွေမှာဆရာတို့ကစည်းကမ်းပြဖို့လိုမလဲเนาะဘယ်လိုအချိန်ဒီမှာစေးုံတင်ဖို့လိုမလဲဆိုတာသိဖို့လိုအပ်လာတာပေါ့เนาะအဲ့ဒီခါကျတော့လူကလေးတယောက်ကဒီ2ရက်3ရက်လောက်ဇက်တိုက်ချားလာပြီဆိုရင်သွေးလွန်တုပ်ကွေးကိုတန်မြတ်ရှိဖို့လိုတယ်သွေးလွန်တုပ်ကွေးဟုတ်မဟုတ်စစ်ဆေးဖို့လိုသွားပါပဲပေါ့เนาะ
ตัวนี้ตัวกุยพี่น่ะพี่บอกขนาดยาจริงฮะเช่นคนนี้ขนาดจำไม่ได้ใช่ป่ะเลยพี่บีต้องยังการนี่คนนี้จริงฮะเปลี่ยนลุคเขาเลยตัวมารีย้อนเนี่ยจะเส้นตัวบีขนาดกูรีตัวอยู่เส้นหูเลยพี่บอกให้มาเลยตัวนี้ตัวกุยจังตัวนั้นเนี่ยลักษณะรีสาดด้วยวิสุยอ่ะเช่นมีเสบ้เสียงแต่กูดำมุขยืนเต้นเลยลูกเดาตาอุโมงค์จะไหนกับพี่ว่าเลยตัวนี้ตัวกุยดีต้องยังเนี่ยพี่บีต้องยังยามนี่เนี่ยคนนี้ยามนี่จ้าด้วยมา ตัวหลังยังรู้ก่อนเลยเนาะแต่ยี่สิบสองรู้ก่อนเลยตัวหลังตัวกุยจังตัวหลังยังพี่บีก็แต่อันนี้สองสองเดือนที่พี่นายเนี่ยด้วยเสียรัวที่โพสต์ที่พี่เดลูดิโอเซลมาคอร์ดิมบิโอสังจิกูตาบูโรบาร์เลยเพราะนั่นเราแต่อันนี้เนี่ยจอมเอสโลชินเสียรัวตัวยังเนี่ยคนนี้ด้วยมาที่ตัวบางจ้าเลยด้วยจามลูชิดาเลพยาอีเมย์คลิกกันนามันยิ่งพี่เมย์เมย์ลงอาจีเมย์เนาะแต่มาโมยเสียรัวอันนี้ขามาคอฟฟี่มั่วยังคอฟฟี่เนี่ยยังยูนิวี อเมซโลชินดาคานาโกเรตเนียมาตัวอยู่ในวีตัวยาตัวบางเจนจาบีตัวหลังยิ่งสานิบีโซบีโรตีอาบามเอริเชนิมาโรจีโบเซียงจะเชนตัวเดียบีเซียงเต็งกูตาบุลูมาที่ตัวยาแต่อันนี้กูเกินลงกูตาปีใหม่มาใช่ปะยินดีกันเลยกูบุพยานาราตัวยาจะจำเนียบีโซยินตัวนั้นตัวกี้ยาวกูเทตินเซนาจาบุเนตัวนั้นมีลูตันยาชีเลค่ะเซียงเซงกูเมียนซงตัวยาคูตาบุขันยูเดนเอจาวตัวนี้เป็นบุไลดาพิบาร์เลยเจนอตันจาวะ ยามาลูรุเนจามาเยสิสิงห์ก็คุยลบดูหนึ่งยามาเรื่องนั้นเช่นไหนมาเรื่องเช่นคุณสนิทนี่ยามาได้เลยหลังสุนุกันมาสุนุจามาเจ้าอย่างกูเปียกเปียกไปขอบยาสิเช่นราชินีเนี่ยได้เลยหลังสุนุกันมาสุนุจามาเจ้าอย่างกูเปียกเปียกไปขอบยาสิเช่น ยามาเนี่ยมาเจ้าก็ตัววินดันเซรันสามวยเอาเงินในทั้งลูกพี่เอาได้ตัวเลยพี่เอาในจ้าตัวลูกอาม่ามาเก่าลูกก็ส่งเสียในตัวเรื่องดังสีเลยสุดเด่นในเลยจ้าเนี่ยบ้านเนี่ยยามาเนี่ยปีนี้สิเนี่ยมาเซรันสามวยบวกกับพ่อตักคู่ลงด้วยส่งพี่เป็นนี่เจ้าละคงดูเรื่องเอาในตัวเดียวอาม่าเก่ามาเตะอะไรเจ้าก็ตัวเรื่องไปยุ่งเช่นนี้อารมณ์เวลาสุรากูพี่เอ๋ยเองอันยาได้ยังหลังสีเสมาสุนิจามาพี่บ้านเนี่ยตัวราชินีเนี่ยกูอยากจะบอก
ဖြစ်နေ9998 9965ကိုခေါ်ယူပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုကြိုတင်ပေးပို့ထားနိုင်ကြပါတယ်။ကိုယ်တိုင်မပါဝင်နိုင်သူတွေအနေနဲ့လည်းအီးမေးလ်နဲ့ဖြစ်ဖြစ်အတန်ဖိုင်နဲ့ဖြစ်ဖြစ် စနေညဒါရိုက်လေးလိုက်မှာပါဝင်ဆွေးနွေးလို့ရင်အချိန်မီဆက်သွယ်ကြပါလို့ဖိတ်ခေါ်ပါတယ်ရှင်။ဒါပေမဲ့ခုနကပြောသွားတဲ့ဖိတ်ခေါ်သွားတဲ့ဒီစေနှံစာမေးပွဲတိကျမဟုတ်ဘဲနဲ့ကျူးကျော်တဲတွေဖယ်ရှားခံရတဲ့ကိစ္စတွေကိုဆွေးနွေးကြမှာဖြစ်တဲ့အကြောင်းပြောလိုပါတယ်ရှင်။စနေညဒါရိုက်လေးလိုက်မှာပါဝင်ဆွေးနွေးလို့ရင်အချိန်မီဆက်သွယ်ကြပါရှင်။ မြန်မာနိုင်ငံဟာကမ္ဘာပေါ်ကဒုက္ခသည်ဖြစ်ပေါ်လာစေမှုအများဆုံးနိုင်ငံတွေစီမှာနံပါတ်၈အဆင့်ရှိတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီကသတ်မှတ်ထားပါတယ်။NLD အစိုးရတက်လာရင်တခြားသောပြဿနာတွေနဲ့အတူဒုက္ခသည်ပြဿနာလည်းလျော့ပါသွားလိမ့်မယ်လို့တချို့ကမျှော်လင့်ထားတာပါ။လက်တွေ့မှာဘယ်လိုရှိနေပါသလဲ။လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးပြည်ထောင်စုဝန်ကြီ
ตลอดปีเนี่ยดุขะเดยตนาหาปอบายอนเนดวลิเมลุญ่อลิงเนจาวะเดครับเนี่ยอะกูไอ้ญ่อลิงเนี่ยอะตัยวงจีรูปะกะบะลောက်ที่ผิดซ้นปี้หน่ายเกเรลุทีมาเลยครับเนี่ยอะดุริมะพุผิดซ้นปี้หน่ายบุอะแคแคริสิเนติดะละซออิงซ้นซะเปาะครับเนี่ยดุขะเดซออะกาเบ้ผิดเดลุดุขะเดลุยีซะละบ่เนาะดุขะเดซออะมีมีสิยาวะลุลุเกเบ้จองดุขะอะตะชิเดไตปวยช่องเบ้ดุขะเดริชิเดตะบองอะเบ้ดุขะเดริชิเดเออ เนี่ยอะไรเนี่ยเลยสรุปแล้วเราก็เราเนี่ยอะไรเนี่ยอะไรรู้တော့ပြောလို့မရဘူးကျွန်တော်တို့မှာဒီတိုက်ပွဲချောင်းဒုက္ခတွေဟောတဘောဘီဒုက္ခတွေဟောတော့ရှိနေတာပဲကျွန်တော်နိုင်ငံမှာလीတဘောဘီကတော့အရင်နဲ့စာလို့ရှိရင်ခက်စိတ်စိတ်နဲ့ခက်များများဖြစ်တယ်ဒါတကဘာလုံးရဲ့ဒီရာသီစုပြောင်းလဲခြင်းနေမှာနိုင်ငံရဲ့ဂေယဆင်ပြောင်းလဲခြင်းကြောင့်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်ဒါကတော့ကျွန်တော်ရင်
Pilaretamale, General Alien, Dogiane, Nidine Doare, Lacan Pulsa,
ပြည်သူတွေနဲ့ကျွန်တော်တို့နှိစောင်းလုပ်ပြီးတော့ပြည်သူတွေကိုပါဝင်လာအောင်ကျွန်တော်တို့ဆောင်ရွက်တယ်။ဒါတကယ်ကြောင့်ဒီပိုင်းမှာတော့အားနေသေးတယ်။ဒါပေမဲ့ကျွန်တော်တို့ဒါကိုလည်းအခုစူးစမ်းပြီးတော့စီးရင်မှန်ကောက်ယူလာလို့ပါလို့နဲ့ဆောင်ရွက်နေတာရှိတယ်။ဟုတ်ကဲ့စီးရေးပဋိပက္ခတွေကြောင့်ဘယ်လိုခါရောက်ရတဲ့လူတွေကြတော့ခင်ဗျာ။ကွန်ဖလစ်တွေကြောင့်ပဋိပက္ခကြောင့်လူလုပ်တ
ตัวเจนเนี่ยมาเลยคุณน่ะเปลี่ยวตัวเลยเนี่ยเจ้าเปลี่ยนชาวเวดาริชีอ่ะที่ก็เราเจนเราพิจิตรแล้วทุกคนเราสร้างเท่าไหร่กูยูเปลี่ยนนี่ไปแล้วที่เด็กคนเดียวสักท่านนี่มาจะรู้อะไรสิเนาะคุยกับกูอยู่บ้างมาเปลี่ยนกันมาผมอยู่ตัวเดียวยี่สิบลุงอันนี้เจ้าเราคุ้มใจไปอยู่ชาวเวดาริชีอ่ะไปเลยสอแต่ไม่วันยาวนี่เป็นยาไปเลยปีนี้ยี่ดิโอแต่ไปที่สามไม่ใช่ตัวบ้างบุกุญย์ ไอ้เหรอกูจะเล่าจริงเนี่ยมากูพี่เอามือสั่นเลยเขาแค่พิมพ์ไม่ว่าโอเคใช่ไหมไอ้เราสวัสดีสบายดีดังเจ้าพิลาอะไรดูข้าจงอะไรดูข้าเดียร์ข้าเสกสิพิลาอะไรลุสุรอต้องเสกเจ้าปฏิบัติข้าเจ้าพิลาอะไรดูข้าเดียร์ยี่ตัวก็เป็นรูนี่ว่าเล็กเนี่ยข้าเสกสิพิลาอะไรลุสุนัยมาเล็กเนี่ยตัวนี้มันขัดเจ๊เจ็บชุดอ่ะปฏิบัติข้าโมปฏิบัติข้าเจ้าพิลาอะไรกิจการีอะไรหรอว่าบ่เนาะจะรู้ว่าเราดีจะพิมพ์เนี่
ที่นี่เจ้าเว้ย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 ที่น
ကျွန်တော်တို့ကအခုဒီအတောင်းတာအများအားဖြင့်တော့ကျွန်တော်တို့ရဲ့တဘာဝဘီဒီအကုန်လုံးဟာကျွန်တော်တို့နိုင်ငံရဲ့ကျွန်တော်ရဲ့ဘတ်ဂျက်တွေနဲ့တဘာဝဘီစီမံခန့်ခွဲမှုကော်မတီဆိုပြီးကျွန်တော်တို့ဖွဲ့ထားတာရှိတယ်သူကကျွန်တော်နေဦးဆောင်ပြီးတော့အဲ့ဒီကော်မတီမှာတဘာဝဘီအနေနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုရံပုံငွေဆိုတာအစိုးရရဲ့ဘဏ္ဍာငွေနဲ့ထည့်ဝင်ထားတဲ့ရံပုံငွေရှိ
ဒီလိုစီးပฏิပခာဒီကွန်ဖလစ်ကြောင့်မြန်မာနိုင်ငံနေဇက်ပြင်ပကိုကြော်ပြီးတော့ထွက်ရတဲ့ဒေသတွေရှိပါတယ်လူတွေလည်းရှိပါတယ်အဲ့လူတွေကိုလက်ခံတဲ့နိုင်ငံတွေဒီနေ့ဟိုးစ်ကန်ထရီတွေရဲ့သဘောထားတနိုင်ငံနဲ့တနိုင်ငံတူချင်းမတူမယ်လူမျိုးစုတစ်ခုနဲ့တစ်ခုအပေါ်မှာဇီရိုထားတဲ့သဘောထားနဲ့မတူဘူးဆိုတာတွေ့ရပါတယ်ဥပမာကျွန်တော်တို့တွေ့ကြုံပြောရင်ရှမ်းပြည်ဘက်ကပฏิ
ဘယ်လိုလဲဆိုတော့ကျွန်တော်တို့ကလေအဲ့ဆိုကျွန်တော်တို့ကလေဒီလိုရှိပါတယ်ကျွန်တော်တို့အင်ဂျင်နီယာနိုင်ငံတွေကတော့ချစ်ကြည်ရင်းကြီးတဲ့နိုင်ငံတွေအနေနဲ့ပဲရပ်တည်နေတာလည်းဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ရဲ့နေဟိုဒီနိုင်ငံကြီးဘွာရမှာလည်းချစ်ချစ်ကြည်ရင်းကြီးဆိုတာပဲသူရှင်တွေပြောနေဆိုင်နေဆိုတာလည်းရှိတယ်ရှိတဲ့ခါကျတော့ဒါကျွန်တော်တို့ဘက်ကနိုင်ငံကထွက်သွားတဲ
ชาวเปญเนี่ยได้อยู่ในชีวิตนี้ดีเลยนี่งานอยู่ชาวเปญพูดสรว่าเจอรู้จุ้ซ่าနေရပါပဲအဲ့ဒီဒုက္ခတွေပြန်လာနိုင်ရေတော့ဘယ်လိုအလားအလာရှိရလဲခင်ဗျာဟုတ်ကဲ့တနည်းအားနဲ့တော့အခုဆိုလို့ရှိရင်ဥမာတရုတ်ပြည်လိုပါတော့ပဲရောက်သွားတယ်ဒီဘက်ကိုပြန်လာတယ်ဆိုရင်ပြန်လာတဲ့သူအားလုံးကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့တကယ်တော့လူလူနဲ့ကဲနေတဲ့ပြန်နေနေချင်တယ်ဝင်ကြီးဌာနအားလည်း
ကျွန်တော်တို့ပကပြန်လဲလက်ခံနေမြန်မာပြန်ရချရမယ်ဒီရဲမှာတွားရည်လာရင်အဆင်ပြေကုန်ပြီလေနောက်ပြီးတော့ဒီစားစားစောက်ပြေးတွေကိုတက်တလုံးအနည်းဆုံးကျွန်တော်တို့ကအခုဒီမှာကြရချင်းတို့ပြန်လာတဲ့လူကိုအနည်းဆုံး ဟုတ်ကဲ့နောက်နိုင်ငံတကာဖွဲ့စည်းတချို့ရဲ့စီးရင်မှာမြန်မာနိုင်ငံဟာဒုက္ခသည်တွေသူတို့ခေါ်ရီဖျူဂျီစ်တွေအများကြီးထွက်လာတဲ့နိုင်ငံစီးရင်ထဲမှာတိကနေတစ်ဆယ်အတွင်းမှာပါနေပါတယ်ခင်ဗျာအဲ့တော့ဝန်ကြီးဘာပြောလို့ပါလဲခင်ဗျာအဲဒါတော့ကျွန်တော်အနေနဲ့တော့ဒါဒီဟာနဲ့ပတ်သက်လို့ဘာမှတော့မပြောလို့ပါဘူး ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတော့အခုကဘယ်လိုလဲဆိုတော့ကျွန်တော်တို့မှာအလုပ်ကင်အခွင့်အလမ်းနေပါတယ်ဆိုတာဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကအလုပ်ကင်အခွင့်အလမ်းပုံမှန်ဖြန်ပြီးဖို့ဆိုတော့ကျွန်တော်စူးစမ်းနေတယ်အဲ့တော့ကျွန်တော်တို့အစိုးရကကဒါစီမံချက်ကလေးပဲလုပ်လို့လူငယ်လူရည်တွေအတွက်အလုပ်ကင်အခွင့်အလမ်းနေကိုဖြန်ပြီးဖို့ဆိုတော့ထည့်ပြီးတော့စဉ်းစားပြီးတော့ဆောင်ရွက်တယ
ဒီလိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဆုံးခွန်ကကျွန်တော်ကျူးစမ်းနေတယ်အလုပ်ကရင်ခွင့်လန်းရှင်လူတွေကအပြင်ရောက်မသွားဘူးပေါ့နော်ဒုက္ခတွေဖြစ်မှာတော့အပြင်ဟိုဆွမ်းသွားတယ်ကိုယ့်နိုင်ငံမှာကိုလုံးနိုင်မယ်သွားနေရတဲ့လူတွေလည်းကြံပြီးတော့ကြောင်းလာရင်အဆင်ပြေမယ်ဆိုတဲ့နည်းလမ်းနေတယ်ကျွန်တော်ဆောင်ရနေပါတယ်နောက်တစ်ခုကဝန်ကြီးတို့အစိုးရရဲ့စီမံကိန်းထဲမှာ ပဲခုနှစ်ကြာရင်ဒုက္ခတွေရဲ့အတွက်ဟာလုံးဝပျောက်သွားမယ်တော်လောင်သူမျိုးပဲခုနှစ်မှာကြာရင်ဒုက္ခတွေပမာဏကိုဘယ်လောက်ထိရှော့ချနိုင်မယ်ဆိုတဲ့ပြင်အဲ့လိုသတ်မှတ်ထားတာလေးရှိရင်သိပြစေခင်ဗျာအော်အဲ့လိုတော့ကျွန်တော်တို့သတ်မှတ်ထားကျွန်တော်တို့ဝန်ကြီးဌာနအနေနဲ့အခုကကျွန်တော်ကလူမှုကယ်ဆယ်ဝန်ကြီးဌာနအနေနဲ့ပဲလေကျော်တာကျွန်တော်လူမှုကယ်ဆယ်ဝန်ကြီးဌာနအနေနဲ
ဒီကစားရေးလုပ်ငန်းတွေလုပ်တဲ့နေရာမှာလူမှုဖွဲ့စည်းရေးနဲ့ပူးပေါင်းဆောင်ရွက်တယ်လို့ဆိုပါတယ်အဲ့တော့လူမှုဖွဲ့စည်းရေးပါဝင်ပံ့ပိုးမှုအသိမှတ်ပြုမှုရောဘယ်လောက်ရရှိပါလဲခင်ဗျာအဲ့ဟာနဲ့ပတ်သက်လို့ကတော့ကျွန်တော်မှုရှိပါရဲ့လားလူကတကယ်ပဲပြည်သူတက်ကိုကြိုးစီအောင်လုပ်မယ်။နောက်ပြည်သူနဲ့တရားကြိုးစီမဲ့လုပ်ငန်းတွေကျွန်တော်ဆောင်ရွက်မယ်ပြည်သူဒုက္ခရောက်ရ
ပြီးတော့လုံနိုင်အောင်ဟိုကွမ်ဘူးကူညီဖို့ ਨੇ ကျွန်တော်ရဲ့လောက်ရတယ်ပုံမှာအမြင်ရှင်းဖို့ပေါ့နော်ဒါတွေကလည်းကျွန်တော်အများကြီးလိုအပ်တယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ကျွန်တော်လည်းကြိုးစားနေပါတယ်ဟုတ်ကဲ့အခုကအလုံးလောက်ရှိပါရဲ့လားတန်ရတကာကဝန်ကြီးတွေလောက်ရကိုအသိမှတ်ပြုမှုအရာကတော့အချင်းကြီးအဖြစ်ပြည့်အရရနဲ့အနေထားတွေပုံမှာမူတည်ပါတယ်နိုင်ငံတွေရဲ့လीဆိုတဲ့အတ
ဥကျော်စံတာရဲ့မြန်မာရေးတုံးတက်ချက်ကိုအခုလိုဗိုလ်ဒူးနေ့ညပိုင်းမှာတချိန်နားဆင်နိုင်ပြီးပြန်လည်ထုတ်လွှင့်ချက်ကိုတော့ကြာတာပရင်းနေ့မနေ့ပိုင်းမှာနားဆင်နိုင်ပါလိမ့်ရှင်အခုအားကစားသတင်းလွှာကိုနားဆင်ကြရပါမယ်တပတ်အတွင်းထိတ်တန့်ရောက်နေတဲ့အားကစားသတင်းလွှာတွေကိုကိုရနိုင်ကစူးစီးတင်ဆက်ပေးနေပါလိမ့်ရှင် လာပါ
ဒီနေ့ကျွန်တော်ရန်နိုင်မှာ American Open Gaudi Pianwagura, Wisconsin P. N. Aaron Hills, Ma, P. Chadariga, Nate, and Ningunity, Gazagaja Bare, Dinema Tujara Garo, Kabas and Tesoma, Shire, Gazama, Tonos Longa, Dudiani Pima, Pianwagani, Tralaya Bido, Pianwag Pima, American Ga, Brooks Kukaga, Tamaya Chata, Setoucha, Shoya Bido, American Open Champion, Pilabare, Daha, American Open Gaudi Pianwag, Tadana Shama, Yacha, Nezo, Pianet, Pudre, Sani, Dingale, Pibare, Kamia. နောက်ဆက်ခွန်ဖီဘာကမ္ဘာတိုက်ကြီးများဖလားဘောလုံးပွဲကိုရုရှားနိုင်ငံမှာစနေနေ့ကစတင်ဖွင့်လှစ်လိုက်ပါပြီအုပ်စုအေမှာအင်ရှင်ရုရှားနယူးဇီလန်ပေါ်တူဂီနဲ့မက္ဆီကိုတို့ပါဝင်ပြီးတော့အုပ်စုဘီမှာတော့ကမ္ဘာချန်ပီယံဂျာမနီချီလီကင်မရွန်းနဲ့ဩစတြေးလျတို့ပါဝင်ပါတယ်ပထမဆုံးအဖွဲ့ပွဲနေ့ကတော့အင်ရှင်ရုရှားကနယူးဇီလန်ကိုငကိုးကိုးမရှိနဲ့နိုင်ရသွားပြီးတော့တနင်္ဂနွေနေ
Ronaldo ha real gani piang jin elu dren ni jinjin long long thwa da ni ba de Spain nai nga ma khon shaung ne so bi so swe khan ni ya ja tu a real gani piang jin da lu Portuguese dren sa Abolo ga Jona 16 ni ma phaw pya lai ba de Ronaldo ha atin piang bo twa real go pyo bo song pya tha bi bi lo le ni sat de dren ya kwat de go ku ga bi lo ai Portuguese dren ga pyo ba de Ronaldo ha 2017 ka ni 14 atwin ma American dollar 16 tan kwe khon saung mu pya kwat khe de so bi Spain ana bai ni ga tu go tya swe tha da ba Ronaldo ga ro tu bak ga ama ta song dia ma lou tha bu lo pyo ba de ba sha ma confederation phla ga za bo yauk ni de Portuguese atin ya ni pya Fernando Santos ga ro Ronaldo ye tadin ne patat pi lo media yin ne tadi tha pyo bo lo de so pi lo pyo lai ba de Everton Cristiano obviamente intent claramente pregunta y di tadin ne patat pi lo pyo de kha ma di tadin blao khain da le be ga la le su ra go khmyar lo tadi tha bo lu ba de aku pya ni de the ga chu tadin ni go chano yin ga cha raw ma cha bu ba o chano be na ma cha ra la အဲ့ဒီလိုလည်းမဟုတ်ပါဘူးဒါကြောင့်မလို့ခင်ဗျားတို့အနေနဲ့ဒီကောလာဟာလာတွေဘယ်ကစရဲပြီးတော့သတင်းဘယ်လောက်မှန်မှန်ဆိုတာကိုသတိထားကြပါရိုနယ်ဒိုအသင်းပြောင်းမယ်ဆိုတဲ့သတင်းတွေကြောင့်ဥရောပကပတ်စံတက်နိုင်တဲ့အသင်းတချို့လည်းလုံးလုံးရောက်ရောက်ဖြစ်လာနေပါတယ်ဒီထဲမှာမန်ယူနဲ့ PSG ကိုရောက်မယ်ဆိုတဲ့သတင်းတွေအတော်လေးကိုကြဲကြဲလောင်လောင်ထွက်လာနေပြီးတော့တချို့သတင်းတွေမှာလည်းချ
ွဲဆိုတဲ့သတင်းတွေလည်းထွက်လာနေပါတယ်။အချို့ကျွမ်းကျင်သူတွေကတော့ရော်နောဒိုရဲ့အခွန်ပြဿနာကမက်ဆီထက်ဆိုးတာကြောင့်စပိန်ကနေပြောင်းဖို့တရားသလောက်ရှိတယ်လို့သုံးသပ်နေကြပါတယ်။ရီယိုအနေနဲ့သူ့ကိုအသင်းကနေမထွက်စေချင်တော့ဒီပြဿနာကိုခြေလည်အောင်ဖြေရှင်းပေးမှရမယ့်အနေအထားရှိနေပါတယ်။ဆိုတော့ရော်နောဒိုနဲ့ရီယိုတို့တကယ်ပဲလမ်းခွဲကြတော့မှာပါလား။ရော်နောဒိုအနေနဲ့ဘယ်အသင်းကိုရောက်မယ်လို့ရောဘောလုံးဝါသနာရှင်တွေထင်ကြပါသလဲ။မယူကရောရော်နောဒိုကိုပြန်ခေါ်တင်တယ်လို့ထင်ပါသလား။ဂျာမနီမှာတော့ဘိုင်မြူနစ်အသင်းကလီယိုမာကစားနေတဲ့ပြင်တစ်ကအသက်22နှစ်အရွယ်ကွင်းလယ်ကစားသမားကိုရန်တင်းတော်လီဆွန်ကိုယူရို50တန်းခွဲနဲ့ဝယ်လိုက်ပါတယ်။ဘိုင်ယန်ကသူ့ကို9နှစ်စာချုပ်ချုပ်ခဲ့တာဖြစ်ပြီးတော့ဒါဟာကလပ်အသင်းရဲ့စံချိန်တင်ပြောင်းရွှေ့ခြင်းလည်းဖြစ်ပါတယ်။ပြင်သစ်ပထမတန်းကနော့စ်အသင်းကလက်စတာအသင်းကိုပရီးမီးယားလိဂ်ချန်ပီယံဖြစ်အောင်လှုပ်ပေးခဲ့တဲ့အီတလီနီးပြဂလော်ဒီယိုရေနီယာရီကိုနီးပြဖြစ်နဲ့ခန့်လိုက်ပါတယ်။နော့စ်ကရေနီယာရီကို9နှစ်စာချုပ်ချုပ်လိုက်တာဖြစ်ပါတယ်ခင်ဗျာ။တရုတ်နိုင်ငံဘက်မှာတော့တရုတ်ပထမအတန်းမှာကစားနေတဲ့ရှန်ဇန်အသင်းကအင်္ဂလန်နီးပြဟောင်းစပန်ယူရန်အရစ်ဆန်ကိုနီးပြကနေထုတ်လိုက်ပါတယ်။အရစ်ဆန်ဟာရှန်ဇန်အသင်းကို2016ဒီဇင်ဘာမှာစကင်ခဲ့ပြီးတော့စူပါလိဂ်ကိုပြန်တက်နိုင်ဖို့ကြိုးပမ်းနေတာပါ။ဒါပေမဲ့ရှစ်ပွဲသက်တိုက်အနိုင်မရတာကြောင့်ရှန်ဇန်အသင်းကသူ့ကိုထုတ်လိုက်တာဖြစ်ပါတယ်ခင်ဗျာ။ကမ္ဘာပေါ်လုံးဖွဲ့ချုပ်ဥက္ကဋ္ဌဂျီအန်နီအင်ဖန်တီနိုနဲ့တရုတ်သမ္မတရှီကျင်းဖင်တို့ပြီးခဲ့တဲ့တပတ်ကဘေကျင်းမြို့မှာတွေ့ခဲ့ကြပါတယ်။တရုတ်သမ္မတအနေနဲ့အခုလိုအကစားအဖွဲ့တစ်ခုရဲ့အကြီးအကဲနဲ့တွေ့တာဟာဆက်ဆက်ပါပါတွေ့ရလဲဖြစ်ပါတယ်ဖီဘာဥက္ကဋ္ဌနဲ့တရုတ်သမ္မတတို့ဘာကြောင့်တွေ့ရဆိုတာမပြောကြပေမဲ့ပြုံးနိုင်ငံဟာလာမယ့်2030ဒါမှမဟုတ်2034မှာဂလိုဘလိုက်ဇေးရှင်းဖြစ်ဖို့ကြိုးပမ်းတဲ့အနေနဲ့အခုလိုတွေ့တာဖြစ်တယ်ဆိုပြီးတော့သတင်းတွေထွက်နေပါတယ်ခင်ဗျာ2022ဂလိုဘလိုက်ဇေးရှင်းကာတာနိုင်ငံကတော့အိန္ဒိယနိုင်ငံတွေကတန်တမာရေးဖျက်တောက်ပြီးသူတို့ကိုပိတ်ဆို့လိုက်ပေမဲ့ဂလိုဘလိုက်ပြည်စင်ရေးကိုထိခိုက်မှာမဟုတ်ဘူးလို့ပြောလိုက်ပါတယ်
ကွာဘလောက်ပြိုင်ပွဲပစ္စည်းကြီးကြပ်မှုကော်မတီအမှုဆောင်ဒါရိုက်တာကန်နင်းခွာရီကလည်းဆောက်လုပ်ရေးလုပ်ငန်းတွေမှာဘာပြဿနာမှမရှိဘူးလို့ပြောပါတယ်။ ကမ္ဘာတော်အလောက်ကုမ္ပဏီကြီးဖြစ်တဲ့ Nike က60ရေအတွက်1000လေးရာကိုရှင်းချသွားတော့မှာဖြစ်ပါတယ်။ဒါဟာတကမ္ဘာလုံးမှာရှိတဲ့သူတို့ရဲ့ဝန်ထမ်းတွေကနှစ်ရာခိုင်နှုန်းကိုရှင်းချလိုက်တာပါ။အပြေဘတ်စကတ်ဘောနဲ့ဘောလုံးကဖက်တဲ့ဒီဇိုင်းတွေကိုထုတ်ပြီးတော့ဒီဇိုင်းဟောင်းတွေကိုစမ်းထုတ်ပဲရက်တန်တော့မှာဖြစ်တယ်လို့လည်းဆိုပါတယ်။Nike ဟာအမေရိကန်ရဲ့ဈေးကွက်50ရာခိုင်
so we got Kulu, a young lady, Lola, yeah. အခုနားဆင်ကြကြရတာကတော့ကိုရနိုင်စီစဉ်တင်ဆက်ပေးနေတဲ့သတင်းပတ်စင်အားကစားကဏ္ဍပဲဖြစ်ပါလိမ့်ရှင်။အခုစနေနေ့ညတိုက်ရိုက်လေးလိုင်းဆွေးနွေးခန်းမှာဆွေးနွေးမယ့်အကြောင်းအရာကိုပြောပြရင်းဖိတ်ခေါ်ပြရစီရှင်။ဘာရှိမှန်းလဲ။မြို့ပြပေါ်ကကျူးကျော်အင်ယာတွေအရေးကိစ္စဟာလက်ရှိတိုင်းအစိုးရတွေအတွက်ကင်တွေရခက်ခဲတိမ်မွေးတဲ့ပြဿနာတရားဖြစ်လာပါလေ။ကျူးကျော်အင်ယာတွေအတင်းဖြတ်သိမ်းခြင်းအပြင်ပြဿနာတွေပြည်လဲသွားပွဲရှိပါသလား။ဒါမှမဟုတ်ကျူးပြဿနာကိုဘလို့ကင်တွေတင်ပါသလဲ။လာမယ့်စနေညတရားလေးလိုင်းအစီအစဉ်မှာဆွေးနွေးကြရအောင်ပါ။ပါဝင်ဆွေးနွေးမင်းမြန်လိုတဲ့သောတာရှင်တွေမိမိတို့တယ်လီဖုန်းနံပါတ်တွေကို VOA ထံကြိုတင်ပေးပို့ထားကြမယ်။ဆိုရင်တရားလေးလိုင်းအစီအစဉ်ထုတ်လွှင့်ချိန်မှာပြန်လဲခေါ်ယူပေးပါမယ်။ဒါမှမဟုတ်မိမိတို့အမြင်မိမိတို့မင်းမြန်လိုတာတွေကိုစာနဲ့ဖြစ်စေအတန်ဖိုင်နဲ့ဖြစ်စေကြိုတင်ပေးပို့ထားလို့လည်းရနိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာပေါ်မှာလည်းမှတ်ချက်မေးခွန်းရေးပို့ထားလို့ရပါတယ်။ VOA မြန်မာပိုင်းရဲ့ email လိပ်စာက burmese@voanews.com ဖြစ်ပြီး telephone number ကတော့1-232-38-5554ဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းကြမယ့်သောတာရှင်တွေကိုကြိုဆိုပါရခင်ဗျာ။ဒါမဲ့စနေညတိုက်ရိုက်လေးလိုက်မှာပါဝင်ဆွေးနွေးလို့ရဆိုရင်အချိန်မီဆက်သွယ်ကြဖို့ထပ်မံဖိတ်ခေါ်ပြစေရှင်။ VOE ကိုအင်တာနက်ကနေပြီးတော့ဝေဖန်အကြံပေးစာတွေပေးပို့လို့ရတယ်။သောတာရှင်တွေနားဆင်လို့ရတဲ့တိတ်တချင်တွေတောင်းယူလို့ရဆိုရင် VOE ရဲ့ email လိပ်စာက burmese@voanews.com ဖြစ်ပါတယ်။စာလိုက်ကနေဆက်သွယ်လို့ရရင်တော့ VOE American တန်မြန်မာပိုင်းအစီအစဉ်ရန်ကုန်စာတိုက်ကြီးစာတိုက်တက်တာအမှတ်855ကိုစာရေးသားဆက်သွယ်နိုင်ပါလိမ့်ရှင်။အခုထုတ်လွှင့်ပေးနေတဲ့ည9:00ကနေ10:00အထိအစီအစဉ်အစအဆုံးကိုအတန်လွှင့်ချိန်ပြီးပြီးချင်းည10:00ကနေ17:00အထိလိုင်းဒိုမီတာ32.50ရူကနေဖမ်းယူနားဆင်နိုင်ကြပါလိမ့်ရှင်။အခုတော့ဗုဒ္ဓဟူးနေ့ညပိုင်းနိုင်ငံတကာသတင်းအကျဉ်းချုပ်ကိုကိုအောင်လွင်ဦးကကြေညာပေးပါဦးမယ်ရှင်။မေကန်လက်တော်သမိုင်းမှာအကုန်ကြအများဆုံးဖြစ်ခဲ့တဲ့တောင်ပိုင်းကျော်ကျော်ပြည်နယ်ကအောက်လွတ်တော်90နေရာပါဝင်ဒီနေ့ထက်ကျင်းပခဲ့တဲ့လွတ်တော်ချရာပြတ်ရွေးကောက်ပွဲမှာ Republican Party ကအနိုင်ရတဲ့ပေါ်တမတ်တော်နဲ့ထွန်းကဒီနေ့ပဲဂုဏ်ယူပြောကြားလိုက်ပါတယ်။ရွေးကောက်ပွဲရဲ့အဆုံးသတ်ချက်မှာအမေရိကန်ကိုကြီးကြပ်မင်းမြန်အောင်လှုပ်ချင်တဲ့သူတွေက9နေရာသတင်းတူတွေနဲ့အကုန်ကြခံတုံးဆွဲခဲ့တဲ့သူတွေဘက်ကတော့တနေရမှမရဘူးဆိုပြီးတမတ်ထွန်းက Twitter လူမှုကွန်ရက်မှာပြောဆိုလိုက်ပါတာပါ။တကယ်တော့ Republican Party က4နေရာ၊ Democrat ကတနေရအနိုင်ရခဲ့တာဖြစ်ပါတယ်။ပြည်ချက်ပြည်မာကြီး Elizabeth ဝန်ကြီးချုပ် Theresa May အစိုးရရဲ့ဥပဒေပြည်ရည်မှန်းချက်တွေပါဝင်တဲ့မင်းကုတ်တရက်နဲ့ဒီကနေ့မှာပဲပါလီမန်ကိုအစဉ်လာတိုင်းဖွင့်လှစ်ပေးလိုက်ပါတယ်။ပြည်ထောင်စုရဲ့စီစဉ်နေတဲ့မှာတော့ပြည်ခဲ့တဲ့နှစ်တည်းလူမှုဆန္ဒခံယူဖို့တရက်နဲ့ဆုံးဖြတ်ပြီးအခုကဥရောပသမဂ EU တာဝန်ရှိသူတွေနဲ့ဆက်ဆက်ညှိနှိုင်းနေတဲ့ EU ဖွဲ့ဝင်ဖြစ်ကနေပြည်ထောင်ငံနှုတ်တော်ရေးကိစ္စရပ်တွေလည်းပါဝင်ပါတယ်။ရုရှားကော်ဝေးဝန်ကြီးဆာဂေးကူရှိုလက်သွားသွားတဲ့ရုရှားလေယာဉ်ဗော်တစ်ပင်လယ်ကိုဖြတ်သန်းပြန်ဆန်းနေခြင်းဒီကနေ့မြောက်အတ္တန်တီစာရုပ်ဖွင့်နေတို့မာမေတက်လီရင်ကအနည်းကပြန်တက်လာပြီးဒီနောက်မှာတော့ရုရှားဆော့ရှောက်လီရင်တစ်စင်းကဂျောင်းဝင်ပြန်တက်တဲ့နောက်မှာတော့လီရင်ဟာအဝေးကိုပြန်ထွက်သွားတယ်လို့ရုရှားသတင်းတွေကဖော်ပြနေကြပါတယ်။နေတို့ဖွဲ့ကတော့နိုင်ငံတကာလီပိုင်နဲ့မှလျော်ရွှေစင်နဲ့လုတာလို့ပြောဆိုခဲ့တာပါ။ဆီးရီးယားနိုင်ငံထဲမှာအမေရိကန်ဂျက်တက်လီရင်တစ်စင်းကအင်္ဂါနေ့အစောပိုင်းမှာပြစ်ချခဲ့တဲ့ယူရန်နိုင်ငံလို့မောင်းသူမဲ့ဒုံးရင်တစ်စင်းဟာယူရန်နိုင်ငံရဲ့တော်လန်ရေးပြည်ဆောင်တက်ကအတုံးပြည့်ရဲ့ယင်တစ်စင်းဟုတ်မဟုတ်အတီးပြုတ်နိုင်မှုနှိမ့်ဆက်နေပြီလို့အမေရိကန်ဆိုတာတာဝန်ရှိသူတွေကဗီဒီယိုကိုပြောပါတယ်ပြစ်ချလိုက်တဲ့ဒုံးရင်ကတော့ဆီးရီးယားမှာရှိတဲ့ယူရန်တော်လန်ရေးပြည်ဆောင်တက်ရဲ့နေပြင်းထိန်းချုပ်ရေးစခန်းကထိန်းချုပ်မောင်းနေခဲ့တာဖြစ်တဲ့အကြောင်းလဲအမျိုးဖော်လို့ဆိုအမေရိကန်သတင်းအရင်းမြစ်တွေကဗီဒီယိုကိုပြောဆိုခဲ့ကြပါတယ်
ပေါ်ရင်းနေညပိုင်းထိတ်တန်းရောက်နေတဲ့နိုင်ငံတကာသတင်းအကျဉ်းချုပ်ကိုကိုအောင်လွင်ဦးကြီးညပေးသွားတာပါဒီညအစီအစဉ်ထုတ်လို့ရမှုကမတ်တင်ကြီးထိုက်ဖြစ်ပြီးအတန်ဖန်းအင်ဂျင်နီယာကတော့မီခေးဒါဗင်စကီဖြစ်ပါတယ်အခုထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေကို VOA This program has come to you from the Voice of America, Washington.